I can't do that without an infection.1989ခုနှစ်မှာဆိုဗီယက်သိပ္ပံပညာရှင်တွေဟာအလွန်ထူးခြားစမ်းကြည့်လာတဲ့မြေအောက်တူးဖို့စမ်းသပ်မှုတစ်ခုကိုဆောင်ရွက်နိုင်ခဲ့ကြပါတယ်။ဆိုဗီယက်ပြည်ထောင်စုကိုလာပင်နီဆူလာဆိုတဲ့ဒေသမှာကမ္ဘာမြေမျက်နှာပြင်အောက်ဖက်မာကျောနေတဲ့ကြောက်လာအထိရောက်အောင်တူးဖို့မဲ့စီမံကိန်းကြီးကိုဆောင်ရွက်ခဲ့ပါတယ်။ဒီစီမံကိန်းဟာဂင်းနစ်စံချိန်တင်နိုင်ခဲ့ပါတယ်။တူးဖို့ရေးစီမံကိန်းရက်ဆိုင်သွားပြီးဒီတွင်းကြီးကိုပိတ်ထားခဲ့တာနှစ်ပေါင်း20ကျော်ခဲ့ပါပြီ။တမိုင်းမှာအင်မတန်ကြီးကျယ်ခံထားတဲ့တိတ်ပံစီမံကိန်းလိုတတ်မှတ်ခဲ့ကြသလိုတိတ်ပံတွေးရှိချက်အများပြားလဲပေါ်ထွက်လာခဲ့ပါတယ်။ဒီစီမံကိန်းကြီးကြောင့်ကောလာဟာလတွေဒီကနေ့ခေတ်တဲထိတ်ရှင်ဘူဇက်ကားတွေနဲ့တိတ်မကင်းကွာတဲ့ဒဏ္ဍာရီတွေရုံနှန်းစကားတွေလဲပြန့်နှံ့ခဲ့ပါတယ်။ဒီတစ်ခါတော့ဒီလိုစမ်းကြက်လှုပ်ဝက်ချက်တွေနဲ့ပြည့်နှက်နေတဲ့မြေအောက်တူးဖို့စမ်းသပ်မှုကနေကြုံတွေ့ခဲ့ကြရတဲ့မယုံနိုင်ဘဲဖြစ်ရဲ့စမ်းတွေကိုပြည့်ပြည့်စုံစုံနဲ့စိတ်ဝင်စားဖွယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒါကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုလိုက်ပါတယ်။အစီအစဉ်လေးမစခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရအောင်ဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးကြပါခင်ဗျာ။ကဲဆင်သစ်ဖြင့်တော့စလိုက်ကြအောင်ပါ။ဒီစီမံကိန်းလေပတ်ခဲ့စဉ်ကစီမံကိန်းဧရိယာမှာဆောက်လုပ်ထားတဲ့ပင်မအဆောက်အဦကြီးဟာနေဆိုင်ညဆိုင်အလုပ်သမား3000ရဲ့စခန်းလဲဖြစ်ခဲ့ပါတယ်။လုပ်ငန်းဆောင်ရွက်မဲ့အဖွဲ့တွေကိုဘူမိဗေဒပညာရှင်တွေကဥဆောင်ပြီးတော့ဒီပညာရှင်တွေဟာလုပ်ငန်းကျွမ်းကျင်ရုံသာမကတွင်းကြီးရဲ့အောက်ခြေမှာတွေ့ရမယ့်ဟာတွေနဲ့ပတ်သက်လို့လဲကျွမ်းကျင်နှံ့ဆက်ကြပါတယ်။အနည်းဆုံးရွာနဲ့6မိုင်လောက်ဝေးတဲ့အောက်မြေလွာအေးခဲနေတဲ့ဟင်းလင်းပြင်နေရာမှာအလုပ်သမားတွေနေထိုင်ခဲ့ကြပါတယ်။နေဝင်ပြီးမှောင်လာတာနဲ့တူဖို့ရေးလုပ်ငန်းစတင်မှာတော့တယ်။စီမံကိန်းလှည့်လည်မြန်မြန်အောင်မြင်လာခြင်းဟာထူးဆန်းတယ်လို့ပြောရပါမယ်။အစပိုင်းမှာတော့ဘာပြဿနာမှမရှိခဲ့ပါဘူး။မြေကြီးရဲ့အောက်ဖက်ကိုဇက်တိုက်ဇက်တိုက်တူဖို့လာရင်းနဲ့မြေအောက်အနက်9မိုင်အထိရှိလာခဲ့ပါတယ်။ဂျာဟာအမေရိကန်လူမျိုးတွေလကဘာကိုလူလွတ်နိုင်ပြီးတဲ့နောက်ပိုင်းလူသီအများဆုံးအောင်မြင်မှုတစ်ခုပဲဖြစ်ပါတယ်။ဒီတွင်းကြီးကိုဆက်လက်တူးဖော်တဲ့အခါငရဲပြည်ရဲ့မုတ်ဝအထီရောက်သွားပြီးငရဲသားတွေထွက်ပြေးလာနိုင်တယ်လို့ပြောဆိုကြသူတွေလည်းရှိခဲ့ပါတယ်။ဒီလိုကောလာဟာလသတင်းတွေကြောင့်ပဲ1983ခုနှစ်မှာစီမံကိန်းကိုပါရပ်ဆိုင်းလိုက်ရပါတယ်။ပညာရှင်တွေရဲ့အဆိုအရကမ္ဘာမျက်နှာပြင်အပေါ်ကအပူချိန်ဟာ392ဒီဂရီဖာရန်ဟိုက်ထက်မကျော်လွန်သင့်ပေမဲ့တွင်းကြီးရဲ့အနက်ဆုံးနေရာကအပူချိန်ဟာ1500ဒီဂရီဖာရန်ဟိုက်ထက်ကျော်လွန်နေပါတယ်။တွင်းတူးဆက်ရဲ့ထိပ်ဖြားမှာမိုက်ခရိုဖုန်းတစ်ခုတက်ဆင်ထားပြီးမြေအောက်ကနေအနှိမ့်ဆက်ခံရလို့အော်ဟစ်နေတဲ့အတန်မျိုးတွေကိုဖမ်းယူရရှိခဲ့ရတယ်လို့ပညာရှင်တွေကပြောကြပါဗျ။ဒီဖမ်းယူထားတဲ့အတန်တွေကိုမြေပြင်ပေါ်ကလိလာသူတွေစီပေးပို့လိုက်တဲ့အခါနားထောင်သူအလုံးဟာစိတ်ထိခိုက်ခဲ့ရပါဗျ။တွင်းတူးဖို့ရေးစီမံကိန်းနယ်မြေတစ်ခုလုံးကြောက်ရွံ့ပူပန်စိတ်တွေဖုံးလွှမ်းသွားခဲ့ပါပြီ။တတိပိချက်တွေတောင်မထုတ်ပြန်မဲနဲ့တူးနေတာတွေကိုရက်ပြီးစီမံကိန်းကိုပိတ်ချလိုက်ပါဗျ။ဒါဟာမယုံနိုင်စရာပုံမြင်တစ်ပုဒ်လိုဖြစ်နေခဲ့ပါတယ်။ဒီအတန်တွေကတော့ကိုလာတွင်းနယ်ကြီးတဲကနေဖမ်းယူရရှိခဲ့တဲ့အတန်တွေပဲဖြစ်ပါတယ်။အစပိုင်းမှာတော့လူတော်တော်များများကဒီကောလာဟာလာတွေကိုမယုံကြည်ခဲ့ကြပါဘူး။တူဖို့ရေးလုပ်ငန်းတွေကိုပြန်လည်လဲပတ်ခဲ့ကြပါတယ်။ဒါပေမဲ့1992ခုနှစ်မှာတော့ကိုလာတွင်းနယ်ကြီးတူးဖို့ရေးလုပ်ငန်းရာသက်ပံရပ်ဆိုင်းခဲ့ရပါတယ်။ဒီတွင်းကြီးရဲ့အနက်ဆုံးအောက်ခြေမှာအပူချိန်ဟာ350ဒီဂရီဖာရန်ဟိုက်ထိတောင်ရှိနေခဲ့တာပါ။သိပ္ပံပညာရှင်တွေကအများဆုံးအပူချိန်200ဒီဂရီဖာရန်ဟိုက်လောက်ပဲရှိမယ်လို့မျှော်လင့်ခဲ့တာပါ။ဒီစီမံကိန်းရဲ့ခေါင်းဆောင်ဖြစ်သူဒေးဗစ်ဂူဘာမန်ကတော့ဘာလို့အဲ့ဒီလောက်တောင်အပူချိန်မြင့်မားရတယ်လဲဆိုတာမရှင်းပြနိုင်ခဲ့ပါဘူး။တောင်ဝင်းရှိလူကြီးတွေဟာဒီစီမံကိန်းဆက်လက်အကောင့်ထဲပို့ရင်အနေရရှိလာနိုင်တယ်လို့ဆုံးဖြတ်ပြီးစီမံကိန်းကိုရပ်ဆိုင်းလိုက်ကြပါတယ်။
ဒီတွန်းနဲ့ကြီးနဲ့ပတ်သက်တဲ့ပုံမြင်တွေယုံနှန်းစကားတွေကိုဒေးဗစ်ကူပါမန်ဟာဒီကနေ့အထိယုံကြည်လက်ခံလျက်ရှိပါတယ်။ရက်ဆိုင်ထားတဲ့စီမံကိန်းဧရိယာတွေကိုကဘာလက်ခီးသွားတွေခေါ်လာတတ်ပါတယ်။မိုက်လုံးကြီးလာတဲ့သိပ္ပံပညာရှင်တွေဟာမြေအောက်ကဘာကတစီတရဲ့နတ်ဆိုးတွေကိုထွက်ပြေးလာအောင်တူးဖော်ခဲ့ကြတယ်လို့ဇာတ်လမ်းတွေဆင်ပြီးကဘာလက်ခီးသွားတွေကိုပြောပြလေရှိပါတယ်။ဒီလိုလောက်တာဟာကဘာလှည့်ခီးသွွားဖြုတ်ပြီးလုပ်ငန်းလိုတော့ဖြစ်နေပြီးတော့ဒေးဗစ်ကူပါမန်ကတော့ပတ်စံတော်တော်ရပါတယ်။တကယ်တော့အမှန်တကယ်ဖြစ်ပျက်ခဲ့တာတွေကဒီလိုမဟုတ်ပါဘူး။ဖင်လန်နိုင်ငံကစာနယ်ဇင်းသမားတွေဟာဧပြီဖူဟာတာတစ်ခုအနေနဲ့ငရဲပြည်တကားဝသွားမဲ့တွင်ကြီးပြန်တူးနေပြီလို့ဖော်ပြခဲ့ကြပါတယ်။သူတို့ကဒါကိုရည်စရာတစ်ခုအနေနဲ့ရည်ရွယ်ခဲ့တာပါ။ဒါကိုဘာသာပြန်တဲ့နေရာမှာမှားယွင်းမှုတွေရှိခဲ့တာကြောင့်အမေရိကန်သတင်းစာတွေကဒါကိုသတင်းအမှန်လို့ထင်ပြီးဖြန့်ဝေလိုက်ကြပါတယ်။ဒီသတင်းဟာမှန်သလားမှားသလားမသိစစ်နိုင်ပဲတကဘာလုံးကိုပြန့်နှံ့သွားခဲ့တာပါ။ဒီကိုလာတွင်းနယ်ကြီးကိုတရဲ6တဲ့တွင်းလို့လူတိုင်းကထင်သွားခဲ့ကြပါတယ်။အဲ့ဒီကိုလာတွင်းနယ်ကြီးတူးဖော်နေတော့အမှန်တကယ်ဖြစ်ပျက်ခဲ့တာတွေနဲ့သိပ္ပံပညာရှင်တွေရရှိလိုက်တဲ့အောင်မြင်မှုတွေဟာဘယ်ယုံနှန်းစကားပုံမြင်ထက်မဆိုစိတ်ဝင်စားစရာပိုကောင်းပါတယ်။အရှင်ကဘသူမှမရောက်ရှိသေးတဲ့မြေအောက်အနှက်ကြီးကိုတူးဖော်နိုင်ခဲ့တဲ့အောင်မြင်မှုလည်းဖြစ်ပါတယ်။ပြောပြဖို့မလွယ်တဲ့ဖိအားတွေကိုရင်ဆိုင်ခဲ့ရပြီးအင်မတန်အပူချိန်မြင့်တဲ့အောက်ကကြောက်မာအလွှာတွေကိုဖျက်ဖောက်တူးဖော်နိုင်မှုဘူမိဗေဒပညာရှင်တွေနည်းပညာအသစ်တွေအသုံးချခဲ့ရပါတယ်။ဘလို့ပဲခက်ခဲနေပါစေမရရအောင်လုပ်မယ်လို့ပညာရှင်တွေကစိတ်ပိုင်းဖြက်လိုက်ပြီး1989ခုနှစ်မှာအမေရိကန်နိုင်ငံကဘာသာရော်ဂျာတွင်းနှက်ကြီးတင်ထားတဲ့စံချိန်ကိုကျော်ဖြတ်နိုင်ခဲ့ပါတယ်။1983ခုနှစ်မှာတွင်းနယ်ကြီးဟာမြေအောက်0.45မိုင်ကိုကျော်လွန်ခဲ့ပြီးအောင်ပွဲခံမဲ့အချိန်ကိုရောက်ရှိလာခဲ့ပါတယ်။ဒီအောင်မြင်မှုကိုမော်စကိုကထုတ်ဖော်ကြေညာခဲ့ပြီးတကမ္ဘာလုံးကသိပ္ပံပညာရှင်တွေကိုကိုယ်တိုင်လာရောက်လေ့လာဖို့ဖိတ်ခေါ်ခဲ့ပါတယ်။ဒီလုပ်ငန်းခွင်မြေအောက်အနှက်ကြီးကနေတူးဖော်ရရှိထားတဲ့ကြောက်နမူနာတွေကိုလေ့လာဖို့အတွက်တကယ့်ပညာရှင်တွေဟာပင်နီဆူလာဒေသကိုရောက်ရှိခဲ့ကြပါတယ်။မြေအောက်ကဘူမိဗေဒတွန်းအားတွေကြောင့်ဖြစ်ပေါ်လာတဲ့ဒီကြောက်အမျိုးအစားတွေကိုအရှင်ကဘယ်လူသားမှမမြင်ခဲ့ဘူးပါဘူး။ဒီကြောက်တွေကိုလေ့လာချင်ကြတဲ့လူတွေများလုံးလို့တူးဖော်ရေးလုပ်ငန်းတွေကိုပါတစ်နှစ်လုံးရှင်းနာလိုက်ရပါတယ်။လုပ်ငန်းရက်ပစ်လိုက်တဲ့အိုင်ဒီယာကတော့ကောင်းတဲ့အိုင်ဒီယာတော့မဟုတ်ပါဘူး။1984ခုနှစ်လုပ်ငန်းတွေပြန်စတင်တဲ့အချိန်မှာတဘာဝဘေးအန္တရာယ်တွေရင်ဆိုင်ကြုံတွေ့ခဲ့ရပြီးသုံးပိုင်ရှိတဲ့တွင်းတူးဆက်ရဲ့ကျိုးဟာပြုတ်ထွက်သွားခဲ့ပြီးတွင်းထဲမှာပိတ်ဆို့နစ်မြုံနေခဲ့ပါတယ်။အဲ့ဒီကျိုးဟာအခေါင်းပေါက်ပြွန်လို့အနေထားရှိပြီးတွင်းတူးရေးလုပ်ငန်းတွေဆောင်ရွက်ဖို့မရှိမဖြစ်အရေးပါပါတယ်။၅နှစ်တာကြိုးစားခဲ့ရတာတွေအားလုံးချက်ချင်းဆိုသလိုပဲတဲတဲ့ရေသွန်ဖြစ်ခဲ့ရပါပြီ။နောက်တွင်းတွင်ဆက်တူးဖို့ပဲကြံတော့တာပါ။ဆဆချင်းမှာ 4.3 မိုင်နဲ့တဲ့တွင်းတွင်ကိုရခင်တွင်းဟောင်းနဲ့ဘေးကျင်းရှင်လေးရဲ့တူးနိုင်ခဲ့ပါတယ်။ဒီလိုလုပ်တာလဲနှစ်နဲ့ချီကြာခဲ့ပါတယ်။ဒါပေမဲ့1989ခုနှစ်မှာသူတို့တူးခဲ့တဲ့အနက်9မိုင်ကိုနောက်တစ်ချိန်ထက်ကျော်လာခဲ့ပါတယ်။အဲ့ဒီနောက်ထက်တူးလိုက်တဲ့တွင်းကြီးရဲ့အနက်က0.62မိုင်ရှိပါတယ်။နောက်ထပ်လေ့လာမှုတွေဆက်လက်ပြုလုပ်နိုင်တဲ့အနေအထားလည်းရှိလာခဲ့ပါတယ်။ဒီခါမှာတော့တွင်းနဲ့ကြီးဟာအချိန်ခီးသွားဆက်လိုမျိုးဖြစ်လာခဲ့ပါတယ်။ဒီလောက်အနက်ကြီးတူးဖော်ထားတဲ့တွင်းကြီးတဲကနေလွန်ခဲ့တဲ့2ဘီလီယံပေါင်များစွာကကျွန်တော်တို့ရဲ့ကဘာကြီးဘလို့အနေအထားရှိတယ်ဆိုတာကိုပြောပြပေးနေတယ်လို့ပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့မိခင်ကဘာမြေကြီးတက်တန်းနုစင်အခါကဘလို့ရှိခဲ့တယ်ဆိုတာကိုပြောပြပေးနေတယ်လို့ဖြစ်ပါတယ်။ကဘာချိုကြီးဘလို့ဖြစ်ပေါ်လာခဲ့ရတယ်လဲဆိုတာကိုလည်းဒီတွင်းနဲ့ကြီးကနေတဆင့်လေ့လာနိုင်ခဲ့ပါတယ်။ကိုလာတွင်းနဲ့ကြီးစီကရတဲ့သတင်းအချက်လက်တွေနဲ့အသေးစိတ်လေ့လာကြည့်ရင်းကနေဘူမိဗေဒနဲ့ပတ်သက်လို့ကျွန်တော်တို့သိရှိထားတာတွေတော်တော်များများမှားယွင်းနေတယ်ဆိုတာသိရှိခဲ့ရပါတယ်။အချိန်ရဲ့အလုံးလုံးတဲ့ပုံစံဟာမြေအောက်အနက်0.3မိုင်အထိမှန်နေပါတယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းကစပြီးတော့ထူးခြားမှုတွေတွေ့လာရတာဖြစ်ပါတယ်။မြေအောက်အနက်0.3မိုင်ရဲ့အောက်ဖက်မှာထင်မှတ်ထားတဲ့အတိုင်းနှမ်းဘက်ကြောက်ကနေမီးတောင်ကြောက်ဖြစ်အသွင်ပြောင်းသွားတာမျိုးမရှိတော့ပါဘူး။မြေငလင်လိုင်းတွေပြက်တောင်းပြက်တောင်းဖြစ်နေရကနေအဆိုပါပြောင်းလဲမှုမျိုးတွေ့ရှိရလိမ့်မယ်လို့ဂူဘာမန်ကမျှော်လင့်ခဲ့တာပါ။ဒါပေမဲ့ဒီပြောင်းလဲမှုတွေဟာအခြားနည်းနဲ့ဖြစ်ပေါ်နေခဲ့တာကိုတွေ့ရှိခဲ့ရပါတယ်။နှမ်းဘက်ကြောက်တွေကိုယ်တိုင်အသွင်ပြောင်းရာကနေမြေငလင်လိုင်းတွေဖြစ်ပေါ်လာတယ်ဆိုတာတွေ့ရှိခဲ့ရပါတယ်။ဒါပြင်နှမ်းဘက်ကြောက်တွေထဲမှာရေတွေကိုတွေ့ရပါတယ်။ဒါကိုလုံးဝမမျှော်လင့်ထားခဲ့ကြပါဘူး။ဘာလို့လဲဆိုတော့ဒီကြောက်တွေထဲကိုရေတွေရောက်လာစရာဘာအကြောင်းမှမရှိလို့ပါပဲ။တကယ်တော့ဒီရေတွေဟာမြေအောက်ကြောက်မာတွေထဲကနေထွက်လာခဲ့တာပါ။ဒီရေတွေဟာထိုးဖောက်လို့မရတဲ့ကြောက်အလွှာတွေရဲ့အောက်မှာနှစ်တန်းပေါင်းများစွာပိတ်မိနေခဲ့တာပါ။
ဒီတွင်းကြီးရဲ့အောက်ခြေကကြောက်တွေရဲ့တက်တန်းဟာနှစ်တန်းပေါင်း2800ရှိပြီလို့အတည်ပြုနိုင်ခဲ့ပါတယ်။မြေအောက်3.8မိုင်မှာကြောက်တုံးတွေပိတ်မိနေတဲ့ကြောက်ဖြစ်ရုပ်ကျွင်းတွေကိုလည်းတွေ့ရှိခဲ့ရပါတယ်။ဒီကဘာမြေကြီးစတင်ဖြစ်ပေါ်လာတဲ့အချိန်ကတည်းကအဲ့ဒီတွင်းကြီးရဲ့အောက်ဖက်မှာဟိုက်ဒရိုဂျင်တွေရှိခဲ့တယ်လို့သိပ္ပံပညာရှင်တွေကတိတိကျကျပြောပါတယ်။ဘာကြောင့်လဲဆိုတာကိုတော့ဘယ်သူမှမပြောနိုင်ပါဘူး။ဒီတွင်းကြီးရဲ့ထိတ်ကနေထွက်လာတဲ့ရွှွန်တွေကိုကြည့်ပြီးဒါဟာဟိုက်ဒရိုဂျင်နဲ့တွေ့လို့စူပွက်လာတာလို့ပြောကြပါတယ်။မြေကြီးရဲ့အောက်ဖက် 5.8 မိုင်အနက်မှာကြောက်မာတွေဈာထဲကနေစိမ့်တွေကိုစိတ်ကူးမရင်နိုင်လောက်အောင်တွေ့ရှိခဲ့ကြပါတယ်။ဘူမိဗေဒပညာရှင်တွေဟာလဘော်ကကြောက်တွေနဲ့တိုက်ဆိုင်စစ်ဆေးဖို့စိတ်အားထက်သန်နေကြပါတယ်။ဒီဘူမိဗေဒပညာရှင်တွေကတချို့ဟာကိုလာတွင်းနဲ့ကြီးတူးဖို့ရေးစီမံကိန်းမှာအတူတူအလုပ်လုပ်ခဲ့ကြသူတွေပါ။မြေကြီးရဲ့အောက်ဖက်1.86မိုင်မှာတွေ့ရတဲ့ကြောက်တွေနဲ့လဘော်ကကြောက်တွေဟာဖွဲ့စည်းပုံအတူတူပဲဆိုတာကိုအံ့အားသင့်စရာကောင်းလောက်အောင်တွေ့ရှိခဲ့ရပါတယ်။လဘလူဖြစ်ပေါ်ခဲ့တဲ့ဆိုတဲ့လူသိများတဲ့ theory ကိုဒီအချက်ကမှန်ကန်ကြောင်းထောက်ခံပေးနေပါတယ်။ကဘာကြီးစတင်ဖြစ်ပေါ်ကစလွန်ခဲ့တဲ့2ဘီလီယံပေါင်များစွာကအာကာသထဲကဂြိုလ်တင်တစ်ခုဟာကဘာကိုဝင်တိုက်ခဲ့ပါတယ်။ဒါကိုသိပ္ပံပညာရှင်တွေလက်ခံထားခဲ့တာကြားပါပြီ။ဝင်တိုက်တဲ့အရှင်ပြင်းလုံးလို့ကဘာဟာပဲ့ထွက်သွားခဲ့ပြီးပဲ့ထွက်သွားတဲ့အစိတ်ပိုင်းကနေလဖြစ်ပေါ်ခဲ့တာပါကြာလာတော့လနဲ့ကဘာဟာကိုယ်ပတ်လန်းနဲ့ကိုယ်လဲပတ်ရင်လက်ရှိဆက်လုံးပုံတံအနေထားကိုရောက်ရှိခဲ့ကြတာပါကဘာကနေပဲ့ထွက်သွားတဲ့အစိတ်ပိုင်းဟာကိုလာပင်နီဆူလာဒေသကလည်းဖြစ်နိုင်ပါတယ်ဒါရီသာအမှန်ဆိုရင်တွင်တူရင်ရလာတဲ့ကြောက်နဲ့လဘော်ကကြောက်ဘာလို့ဖွဲ့စည်းပုံတူနေရသလဲဆိုတာကိုရှင်းပြပေးနိုင်သွားမှာပါဒါဆိုရင်ဘာဖြစ်လို့ကိုလာတွင်းနဲ့ကြီးကိုပိတ်ပစ်ဖို့ဆုံးဖြတ်လိုက်တာလဲဆိုပြီးမိကုံထုတ်เสียရှိပါတယ်။အပူချိန်မြင်မာတဲ့ပြဿနာရှိတာကျွန်တော်တို့သိကြပါတယ်။နောက်ထပ်တွင်းတွင်းထပ်တူးလို့လည်းရတယ်လို့နောက်ပုံစံတစ်မျိုးနဲ့ဆက်တွင်းရင်လည်းရပါတယ်။ဒီလိုလောက်တာတွေလည်းအရာရောက်မဲ့ပုံပေါ်မလာခဲ့ပါဘူး။သိပ္ပံဆိုင်ရာရည်မှန်းချက်တွေအားလုံးကတော့ပြည့်ဝသွားခဲ့ပါပြီ။ဒီကိုလာတွင်းနဲ့ကြီးကိုတူးဖို့ခဲ့ရတဲ့ရည်ရွယ်ချက်ကလည်းအစွန်းရောက်အခြေအနေတွေမှာတော့ဒီလိုတွင်းနဲ့ကြီးတရင်ကိုတူးနိုင်ပါမလားဆိုတာအစိုးရရောသိပ္ပံပညာရှင်တွေကပါစမ်းသပ်ချင်ခဲ့ကြတာပါဒီစမ်းသပ်ချက်ကလည်းအောင်မြင်ခဲ့ပါပြီတူးဖို့နိုင်မဲ့ဖြစ်တန်ဆန်းတွေလည်းမြင့်တက်သွားခဲ့ပါပြီနောက်ထပ်စူဆောင်းစရာကြောက်တုံးတွေလည်းမကြံတော့ပါဘူးကြောက်တုံးတွေကိုဘူမိဗေဒပညာရှင်တွေကစနစ်တကျအမျိုးအစားခွဲပြီးစူဆောင်းထားပါတယ်ကိုလာတွင်းနဲ့ကြီးကိုစိစိဆက်ဆက်စူးစမ်းလေ့လာရင်ကဘာကျူဘလူဖြစ်ပေါ်လာတယ်လဲဆိုတာကိုသိရပါတယ်။ကဘာကြီးရဲ့ရှည်ကြတဲ့တက်တန်းတစ်လျှောက်တွင်ဖြစ်ရတယ်ကိုလည်းသိရှိခဲ့ကြပါတယ်။စီမံကိန်းလုပ်ငန်းစဉ်အားလုံးပြီးမြောက်သွားတဲ့အတွက်နောက်ထပ်ငွေကြေးမတည်မှုတွေလည်းမရတော့ပါဘူး။ဝန်ထမ်းတွေအားလုံးလည်းကိုယ့်အိမ်ကိုပြန်ခဲ့ကြပါပြီ။ဒီကနေ့ခေတ်မှာတော့စီမံကိန်းနယ်မြေကအဆောက်အဦကြီးဟာလူသူအယောက်ပေါက်နေတဲ့စိတ်ဝင်စားစရာနယ်မြေကြီးအဖြစ်ကျန်ရှိနေပါတယ်။ဒီဆောက်ဦးကြီးရဲ့ချိုးစားဟာထင်ကြီးစရာကောင်းပါတယ်။ဒဏ္ဍာရီတွေ၊ယုံနှန်းစကားတွေတည်ရှိနေပေမဲ့ဒါရီဟာအမှန်မှမဟုတ်ပါဘူး။ကဘာလက်ခီးသွားတစုနဲ့ဒေးဗစ်ကူပါမန်ကိုဒီနေရာမှာတွေ့ရတတ်ပါတယ်။ဒီစီမံကိန်းကြီးကိုရပ်တန့်လိုက်တဲ့အချိန်ဟာစောလုံးနဲ့နောက်ထပ်လိလာရှာဖွေစရာအများကြီးကျန်နေသေးတယ်လို့အမြဲခံစားနေရတဲ့အဲ့ဒီလူရဲ့စိတ်ကူးကိုအစိုးရစီပို့ပေးလိုက်တာအကောင်းဆုံးပါပဲ။ဒေးဗစ်ကူပါမန်ပြောတာကတော့ကျွန်တော်တို့မှာကဘာပေါ်ကအနက်ဆုံးတွင်းနဲ့ကြီးတွင်ရှိပါတယ်။ဒါကိုကျွန်တော်တို့အသုံးချရမယ်လို့ပဲဖြစ်ပါကြောင်းတင်ဆက်ရင်းနဲ့ကျွန်တော်တို့ရဲ့ဒီဗီဒီယိုလေးကိုဒီနေရာမှာပဲရှင်းလင်းခွင့်ပြုပါခင်ဗျာ။